Man, chit sunga yijana po. Man, ane sunga yijana po. When I wake up, I feel cozy, yeah. Can you hold up? Don't need no coffee yet. Got Come on over if you wanna have a good time. No more playing around, but now's the time to cross the line. Show me what's inside that soul, I'll let you feel mine. Come on, let's set our mind and bodies intertwined. You don't need to fall to the call, cause they said so. Permazo mimi phone ထဲမှာရှိတဲ့ Kinemaster ကိုနှိပ်ပြီးဝင်လိုက်ရပါမယ်ပြီးရင် new project ထဲကိုတစ်ခါထပ်ပြီးတော့နှိပ်ဝင်ပေးရပါမယ်ပြီးလို့ရှင်16ချိုးကိုရွေးပြီးတော့ create ကိုနှိပ်ပြီးဝင်လိုက်ပါကြိုတင်ပြီးတော့ဖုန်းထဲကို download ယူထားတဲ့ဗီဒီယိုတစ်ပုဒ်ကိုရွေးပြီးထဲမှာဖြစ်တဲ့အတွက် download အုပ်စုကိုနှိပ်ပြီးလိုက်ပါမယ်ပြီးရင်ဒီအုပ်စုထဲကမိမိဗီဒီယိုတစ်ခုကိုကြိုတင် download ထားတဲ့ဗီဒီယိုကိုရွေးချယ်ပြီးတော့ timeline ထဲကိုပို့လိုက်ပါမယ်အဲ့တော့ site ရှိပေမဲ့လည်းသူ okay နှိပ်လိုက်ပါမယ်အဲ့တော့ timeline ထဲကိုရောက်လာပါပြီ Can we take our time? အဲ့ဒီ video clip ကို select လုပ်လိုက်ပါမယ် select လုပ်ပြီးလိုက်တာနဲ့အပေါ်မှာ pan and zoom ကိုနှိပ်လိုက်မယ်နှိပ်ပြီးရင်ကျွန်တော်တို့ဒီ video ကိုကျွန်တော် frame အပြည့်ရအောင်အခုလိုချဲ့ယူလိုက်ပါမယ်အဲ့တော့ဒီမှာအစအမှတ်နဲ့အဆုံးအမှတ်ကျွန်တော် zoom ဆွဲတာချင်းညီမျှအောင်လို့ဘေးကညီမျှခြင်းကိုလည်းပဲတပါတယ်ကျွန်တော်နှိပ်ပြီးတော့ရဲ့အထက်အောက်တူအောင် zoom ကိုပထမကွက်နဲ့နောက်ဆုံးကွက်တူအောင်နော်ညီမျှခြင်းနှိပ်လိုက်ပါမယ်တခါအဲ့ဒီ video clip ကိုပဲထပ်ပြီးတော့ select လုပ်လိုက်ရင်အပေါ်မှာအခုလိုဘယ်ဘက်တောက်မှာ30အဆက်30တွေ့ပါလိမ့်မယ်သူ့ကိုနှိပ်ပြီးတော့ duplicate ကိုနှိပ်ပြီးလိုက်ရင်အောက်မှာ video အလွှာတလွှာပွားပြီးတော့ထွက်လာပါလိမ့်မယ်ဒီပွားထားတဲ့ပုံတူ video clip ကိုပဲနှိပ်ရင်းနဲ့တန်းလန်းနဲ့ alpha ခေါ်တဲ့ opacity ကိုနှိပ်မယ်ပြီးရင် opacity ကိုတစ်ဝက်လောက်ချလိုက်ပါမယ်ချလိုက်ပြီးသူမှိန်သွားလို့ရှိရင်အဲ့ဒီမှိန်တဲ့အရာနဲ့ငကိုမူလ layer နဲ့ကိုကျွန်တော်တစ်ထပ်ထက်ကြအောင်ဒီမှာထပ်ရပါမယ်အဲ့တော့ဒီနေရာကကျွန်တော်အတူပဲစိတ်ရှည်ပြီးတော့ဒီပထမပုံနဲ့အောက်က layer နဲ့တစ်ထပ်ထက်ကြအောင်ကျွန်တော်စိတ်ရှည်ရှည်နဲ့ကျွန်တော်သိခံပြီးတော့ဒီမှာထပ်ယူပေးရပါမယ်အဲ့တော့ထပ်တဲ့အထိကိုဒီမှာကျွန်တော်ချိန်ကြည့်ပါမယ် The way you take your time makes everything better. You were just on my mind. Now here we are getting ဒီလိုဆိုရင်တော့တစ်ထပ်ထဲကျသွားလို့နေပါပြီတခါအပေါ် layer ကို select လုပ်လိုက်ပါမယ်ပြီးလို့ရှိရင်ဘေးက comment နေတယ်ကနေပြီးတော့ filter ကိုရွေးလိုက်ပါမယ်เนาะအဲ့တော့ filter ရွေးပြီးတော့ဒီမှာကျွန်တော်ဒီ mono ပေါ့နော်အဖြူမဲကာလာကိုရွေးအောင်အဲ့တော့ဒီမှာ M03 ကိုရွေးပြီးလိုက်ပါမယ်ဒါဆိုရင်ဓာတ်ပုံကလုံးဝဗီဒီယိုက black and white ဖြစ်သွားပါလိမ့်မယ်တခါဒုတိယ layer ကိုထပ်ရွေးလိုက်ပါမယ်သူ့ကိုလည်းပဲ filter စီဝင်မယ် filter စီဝင်ပြီး bebit ဆိုတဲ့အုပ်စုထဲဝင်မယ်ပြီးရင်ဒီမှာ V03 ပေါ့နော်I vivid color V00 ကိုရွေးလိုက်ပါဒါဆိုရင်အရောင်ကတကယ်တောက်တောက်ကလေးဖြစ်သွားပါလိမ့်မယ်เนาะအဲ့တော့တောက်တောက် color ကိုရွေးပေးလိုက်ပါမယ်ပြီးတော့တခါဒုတိယ layer ကိုပဲ select လုပ်ထားပြီးတော့ရင်ကျွန်တော်တို့ဒီမှာ in animation အုပ်စုထဲဝင်လိုက်မယ်ဒီထဲကနေပြီးတော့ fade ကိုကျွန်တော်ရွေးပေးလိုက်ပါမယ်အဲ့တော့ fade ကိုရွေးပြီးရင်အောက်က timing ပေါ့လေသူအချိန် duration ကိုအမြင့်ဆုံးကိုထားပေးလိုက်ပါမယ်ဒီမှာတော့9စက္ကန့်ကျော်ဖြစ်ပါလိမ့်မယ်ပြီးလို့ရှိရင်ဗီဒီယိုဖွင့်ကြည့်လိုက်အောင်ပါအဖြူအမဲကနေ color တဖြည်းဖြည်းတက်လာတော့တွေ့ရပါလိမ့်မယ်ဟုတ်ကဲ့ပြီးသွားပြီဆိုရင်တော့ဗီဒီယို export ကိုများနေအောင်နှိပ်ပေးလိုက်ရင်အခုလို frame rate နဲ့ resolution ရွေးချယ်ပါမယ်ရွေးပြီးရင် save as video နှိပ်လိုက်ရင်ဒီဗီဒီယိုကိုမိမိရဲ့ဖုန်းထဲမှာ save ပေးပါလိမ့်မယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအဖြူအမဲကာလာနေပြီးတော့ကာလာစုံစွစွပြပြတက်လာအောင်ဘယ်လိုလုပ်ရလဲဆိုတဲ့ဗီဒီယိုလေးပဲဖြစ်ပါတယ်ဗီဒီယိုလေးကိုနှစ်သက်လိမ့်မယ်လို့မျှော်လင့်ပါတယ်နှစ်သက်ရင်ဖြင့် like share comment လေးလုပ်ပြီးတော့အားပေးကြပါဦး Kantkaw knowledge sharing channel ကိုလည်းပဲကြည့်ရှုပြီးတော့ရင် subscribe မလုပ်ရသေးတဲ့မိတ်ဆွေပေါင်းသင်းများလည်းပဲ subscribe လုပ်ပြီးတော့အားပေးကြပါ notification bell ခေါင်းလုံးလည်းတီးပေးကြပါဦးဗီဒီယိုကိုအဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဆက်လက်ထွက်ရှိမဲ့ဗီဒီယိုများကိုလည်းအားပေးကြပါဦးဟုတ်ကဲ့ပါအားလုံးကိုကျေးဇူးတင်ပါတယ် bye bye